ตอนนี้ก็หนูตาตัวเมียสีบายเย่ยูเชียร์แค่ตัวอควินแล้วนะคู่เดียร์แน่แท้ปอลาตาบาร์เดไม่หาสวยหอมยานี่เนี่ยเปียโซยาตาเดพี่ตานาหาโยกาหอมยาเปียปอลาตาเดพี่ด้วยพี่บ้าขยี้กันด้วยเลยเจ้ายาตาบาร์เดกังกังยามาจากขนาดไอ้ยาเปียไอ้บ้าอาปูหลังตาบาร์เดยาเวอเซด้วยกันยาปอลาตาบาร์เดอารมณ์ดันในยาดันมาคุยมาสามเมตุด้วยเลยยานี่อ่ะลูกแต่ยาวยาวกว่านี้ก็มันมีเล่นเบียตาบาดเลยปีนี้ยาตะคู่เต็งอยู่เช่นเต็งดังเต็งเช่นก็สามยาด้วยก็งสาวใช้พี่บาดเลยสี่ยาแม่เอเดียด้วยยาตาเลยสี่มาบาดเลยขยี้ตัวยาตาบาดเลยอันเล่นตามยาทำมาอากูยี่กันอาจารย์ก็มียาตาเลยสวยยาดนาอัลลาป้าอนุปีนี้เนี่ยพัฒน์เรื่องพิเศษมีวันละตาเลยไม่สวยยิ่งลุยยิ่งมีเนี่ยอายุสักกว่าเลยตาเดออาเทนเลยขายตาเดอตอนนี้ก็หนุ่ยต่อจากนั้นลงงานในตามยาอาเสดอายาอันน่าอายาอันยูยาโยเยียาอาวายาสวยยาอาจูเปียตอนนี้ล่ะสนิทนั้นลงงานยาในตามยาใส่น่าใส่เปียอาทูตได้ทายาตบายอีสุสวยเปียวสมุกขายตาลูอเปียวสวนีทายเส้นเชียงบ้างวยเจี๋ยสาวสาวท่าดงวยเจี๋ยยาเปียงเลวินยาตาบาเดอที่ทุ่มเมื่อส่วนดอกตีเนตโต้กูปังทุบไปเลยบ้างอชีเย่ปลอดส่วนเสียมีใส่ตัวก็ยอดเสียมียอดทุนเนียไอทองเย่ยิ้มมาเช่าโชว์ปีมีอมีอยาเดียไอพยามาเอาดีป่าดอกมั่วช่อคู่พยองแต่ช่อได้ลู่ได้ยิ่งอโลเสียสุดดังเลยบ้างตอนนี้ลาดาตมีมีสีวายไม่ยินสวยยินเสียดมายินชาด้วยธรรมะอากูยินกามยาอังมาตัวตัดสาที่ใครไม่ได้เลยด้วยเลยเจ้ายาตาเลยไม่มาแต่ยานในปัตเตวีนำแม่กอดแต่ขาจะเส้นนะสวยสวยเปลี่ยวสุขันยาดาเจ้ายาตาเลยแต่ดีท่าขยุใส่เต็มบาดเลยขยีตัวยาจันยุท่าตัวกิสัมยาเปียตัวตาบาดเลยเปียตนาด้วยตะคู่พี่ตะคู่เจ้ายาตาบาดเลยแต่ยาวีแต่ยาวเด็กข้าเปล่าตาบาดเลยเพราะว่าแต่สิโชว์เพียงเล่มีแต่สิแม่เฉยนี่ก็อควินหลังก็อาศัยด้วยก็มีปอล่ะอ่ะงวยยาโพงวยเจี๊ยแค่แค่มีมาลุมยาโพลันซาด้วยปอล่ะอ่ะปัญญาอติยาติงดันเตยาอ่ะโอ้ไอ้สาวอู้ไก่สามยาสองเย็บบากาปูเป็นตัวก็ยาเสียมีเจ้ายาตาบาดเองจ้าตาบาดเองเองกันนั่นลงมีเนตามีอันนั่นเตเตอวายาสวยยาอัทวจูเปียอ่ะต่อจากสนีนั่นลงมีเนตามีใส่นั่นใส่เปียอ่ะอาทูตได้ทายาอายายากูมีสิไม่อยู่เช่นสมะงวยเจี๋ยเย่ยังยังนี่เล่กองเล่เล่เล่มีลีบาเวที่ทูแม่สุยินดองงานในสิกูปังทูไปเลยบ้าอาชีเย่ที่สาตยากูไทยได้บ้าไม่ไม่ชีตัวปอที่สาสิบาลูอาจารย์ปีวายาเสไอทองเย่ไม่มาแต่อูจังเล่นี่ไม่ยาใส่ตัวท้ากวยเล่ตาบาดเลยยาได้ยาปลิ้นแท้มายีแท้บ้าอาวายาปังเต้าปุ้ยแท้บ้าพยาลูบีอโลสิยามยากูอติยจ้าอาจารย์ถ้วยบีสุดังไรบ้าเองกาดาตมีมยาสีวายเย่โกบันลงอามยาสาเตียงตัวเชยยาอาศัยอยู่ท่าเต็มบาเดอปูหลังตาเดใส่มาป่าเวขยี้ตัวยาโบอาจารย์ด้วยปอลาตาเดใส่ยาแม่เอเดียมยามาจากขนาดตัวยาตาเดสวยมิวเย่อโชจังใส่ปูยาตาเดอาศัยมาเปลี่ยนเล็บพี่ตาเดงวยพี่สีพี่ตาเดสกาเปียวยิ้งเขายาตาเดเลียสีพี่สีดอกข้าเปตาเดตุ้มยาพี่ตาหน้าเจ้าเวงของของยาตาเดอาลูสันดาพี่สาวแม่อาซาซายายาอาศัยที่นี่บีใส่เปียวสวยนี่ยาตาเดแต่ด้านที่ดอกคู่เตยายาโบอาจารย์ปอลาตาเดปัญญาทูตคู่ติงยาเชียงยาเล่เจ้ายาอังอันเล่เงยตามยาถมมาอากูยีกังด้วยยาตาเดลูมิโอชาบาตาชานังกันชาทามยาเน่ปูบ้านสองเว่ซาตัวเล่ามยาจูเปียอังลูเล่ขันยาตาเดโบเดอตัวเล่เสียตัวเล่ยาเน่ตัวยาตาบาเดยีอมวยพอวินลาตาบาเดอาเทอเล่ที่พนานายีเล่สังยาอังโบเดอหูจัตตาบรีนันเล่าเงยมยาเนตามยาอันน่ายาตายาอาศัยนู่ยังอาศัยเย่ยังทั่วโจเปียะต่อจากสนีนาลงงามยังเนตามยังใส่น้องเซเปียะงวยเย่เจเย่ถ้วยเสียด้วยอาทิตย์สองจุนีอันอาทุตรีบิวยังดอดาตยาโกไม่ทันไหนมุจังสกามยังยังพิยาตาเดที่ทั่วแม่สุยินดอตีแน่นโตโกปังทั่วเปลัยบ้างอาชีเย่ยูมีชาอาชีเย่พี่โบตีสาสีโบกระดิกกระวูด้วยพิยาตาบาเด
ไอ้ทองเย่ตะอูเนี่ยตะอูเพม่ากุญญ์มุญญาเพียงตายานี่แม่ยาได้ญาป้าอันนี้ตะป่วนพยาต่ายตะต่ายไอ้พยามาลุบีอโลเสียหญ้าโกอตันถั่วบีสุตองไล่บาမော်ဒဟူသားသမီးများစီဝါရဲ့ဝါသားဆရာဧည့်သည်များတွေ့ရတတ်ပါတယ်အဝတ်စားအတော်ပစ္စည်းအသည့်များဝင်လာတတ်တယ်ဘာသာရေးကိစ္စအဋ္ဌကိစ္စပညာရေးကိစ္စအကြံကောင်းအညာကောင်းများပေါ်ထွက်လာတတ်အောင်အမဘဲကစကားပြောညှိခုံရတတ်ပါတယ်အပူလန်တတ်ပါတယ်လူရင်းများကသစ္စာဖောက်တတ်တယ်ပြည်တွင်းပြည်ပခရီးများသွားဖို့အကြောင်းတွေပေါ်လာအောင်အလော့ကန်များပွင့်လာတိုးတက်မင်းဝထားဖြစ်ပါကရထိုးများတိုးတက်ခြင်းလက်ဆာတိုးခြင်းများဖြစ်ဖို့ရလန်းပေါ်မယ်သို့သောလုပ်ငန်း၌အတိုက်ခိုက်နောက်ဆက်အနေငယ်တော့ကြုံတွေ့နေရတတ်ပါတယ်အကြည့်အကဲအထက်လူကြီးကိုရင်မဆအောင်ရဝင်းမတင်းကောင်းများကြာရတတ်ပါတယ်ရည်ရွယ်ထားတာတွေရည်မှားထားတာတွေလဲလွဲ့တကူပြည်မြောက်အောင်မြင်လာတာတနည်းကနွေသောကြနာလုပ်ငန်းများနေသားများအစေမြရာမြရာအနေရာပါရာအထွတ်အကျိုးပေးအားတနည်းလားကြာတပရေနာလုပ်ငန်းများနေသားများစိုက်နှောက်ဆက်ပေးအားငွေရေးကြေးရေလူမျိုးခြားဘာသာခြားသို့မဟုတ်စနေသားသမီးတို့ကိုအကြောင်းပြုပြီးငွေရအောင်အထူးသတိပြုရာဘာကိစ္စလုပ်လို့ရှောပြချက်တွေမမြတ်ဖို့သတိပြုပါထိထိုးမဲ့ဆိုရင်တော့လေးနဲ့ကိုကိုပေါင်ထိုးပေးလိုက်ပါအချစ်ရေပါသွားပေါ်ကပြားရည်ဆက်လို့ကိမျိုးပါပဲပျော်စံကြည်နိုးဆရာတွေကြုံတွေ့ရမှာဖြစ်သလိုမထင်မှတ်ထားတဲ့အန္တရာယ်တွေကိုလည်းသတိပြုသင့်ပါတယ်အိမ်ထောင်ရေးမိတ်ဆွေပေါင်းသင်းများကြောင့်စကားများရအောင်ရတဲ့ညာအိမ်ဖျားတွင်တည်တည်တလုံးတော်တော်ရည်တစ်ခွဲလူပြီးဆူတောင်းလိုက်ပါကြာသာပရိသသမင်းများစီပွားရင်ရဝေမအကူအညီအဆက်သက်ကောင်းတွေပေါ်လာအောင်ဆွေမျိုးတို့ရဲ့တည်ငြိမ်ကောင်းလဲကြာရတတ်ပါတယ်အထင်လွဲဆွဆွဲခံရတတ်ပါတယ်လောကအသိပေါ်ခြင်းသို့မဟုတ်လက်ရှိအလုံးနဲ့ပတ်သက်၍အဆက်သွယ်သိများပေါ်လာလိမ့်မယ်အမဘဲကနေစကားပြောညှိခေါ်ရအောင်အနာဝန်းကျင်မှာမိလျာဆော့ဖြစ်ကြုံရတတ်တယ်အပူလာတတ်တယ်ဆွေရတနာအဝင်ထွက်ရှိနေမယ်စီစဉ်ထားခြင်းမရှိပဲရုပ်တရက်ကောက်ကံငင်ကနဲ့ခရီးသွားရတတ်တယ်ကောင်းသောခရီးဖြစ်အောင်စိတ်လေစိတ်ထွေတတ်တယ်စောပြချက်အမားချမင်းတတ်တယ်ရည်ရွယ်ထားသမျှအစဉ်ပြေချုံမွေ့စွာဖြစ်ပေါ်လာအောင်ထူဆန်းသည့်စာအုပ်တအုပ်လက်ဆောင်ရအောင်နိုင်ငံခြားလူမျိုးခြားအကျိုးပေးအောင်ခြားကားနဲ့ပတ်သက်တဲ့ကိစ္စများအောင်မြင်အောင်အေးသည့်စရောင်းလုပ်ငန်းသည့်များစတင်ရအကောင်းအချိန်ဖြစ်အောင်တနင်္လာတနင်္ဂနွေနာလုပ်ငန်းများနေသားများအစိတ်တက်တဲ့အဖြူရောင်ငွေရောင်အထွက်ကျိုးပေးအားအင်ကာကြာသပတင်းလုပ်ငန်းများနေသားများစိုက်နှောက်ဆက်ပေးအားအထူးသတိပြုရာလုပ်ငန်းအကြံစီများကိုမြန်မြန်လက်တွေ့အကောင်ထွက်ဖို့ပါငွေရေးကြေး၍ငွေကြေးနှင့်ပတ်သက်သောအကြံစီရည်ရွယ်ချက်များအောင်မြင်အားထိထိုးမဲ့ဆိုရင်တော့နေ့နဲ့စီကိုပေါင်းထိုးပေးလိုက်ပါအချစ်ရေတတဲ့တာဆွေလက်တွေ့ရမဲ့ဖူးစာဖဲနဲ့တွေ့ရအောင်အိမ်ထောင်ရေမိမတူကြောင့်လင်းနေမရစကားများရတတ်ပါတယ်။ရတဲ့ညာအိမ်ဖရားတွင်နေစီတပွင့်ဖရားတိုင်းတတိုင်းတော်တော်ရေတခွဲလူသားပြေးဆူတောင်းလိုက်ပါ။သောကြသားသမီးများစီပွားရင်ဘာပဲလုံးလုံးနှစ်ကြိမ်နှစ်ခါလောက်ရတတ်ပါတယ်အထည်ရငော့အတိုက်ခိုက်များနဲ့ကြုံတွေ့နေရတတ်တယ်အများနဲ့တရအခက်မသိဖြစ်အောင်စိန်ရမဲ့ဧည့်သည်များတွေ့ရတတ်တယ်အောင်းလဲငယ်သားများထံမှအကူအညီကအကြံဉာဏ်ကများရတတ်တယ်ဆွေရတနာအလပအနုပညာနဲ့ပတ်သက်တဲ့ပစ္စည်းများဝင်လာတတ်တယ်လူမျိုးခြားနိုင်ငံခြားစိုက်နှောက်ဆက်ပေးအောင်ရစီပစ္စည်းများပြတ်ထွက်အသိလဲရအောင်အကောင့်ဆိုးလွဲချော်တတယ်မကူမဆိုင်တမကြအာမရဖြစ်နေအောင်အလောပြားချင်ထွက်ချင်နေအောင်လူတရားအကူအညီကိုမမျှလင့်ပဲရတတ်ပါတယ်ပညာရတစ်ခုတင်ယူခြင်းတင်တာတက်ခြင်းကိစ္စများအတွဲအကောင့်ဆိုးအချက်ဖြစ်အောင်လောကဆန္ဒများတွင်စိတ်မပါပဲလွတ်ဆောင်နေမှုများကြောင့်အမှားရွေးများဖြစ်တာပြောမဆူမတာဖြစ်တတ်ပါတယ်အင်ကာကြာတာပတိနာလုပ်ငန်းများနေသားများအစိတ်တအရာအနာရာအညိုရာရောရဲရာအဝါရာဆွေရာအကျိုးပေးအားမို့တဟုစနေနာလုပ်ငန်းများနေသားများစိုက်နှောက်ဆက်ပေးအားအထူးသတိထားရာမိမိအားသူတစ်ပါးဆွဆွဲပြောဆိုမှုကိုခံရတယ်လို့အပြောဆိုအနေထားဆင်ခြင်ပါငွေရေးကြေးရေးဆောက်ဆုပ်ထားသောငွေကြေးများပြောင်းဝင်ဝင်ရောက်လာတတ်ပါတယ်
ทีโทแม่สูยิงดอโตแน่กูกูปังโทไปไล่บ้าอาชีเย่ชีตูอีเจนายุยามุมยาขาตีนเราดาตัวดูเสวยพยานาเนียไอทองเย่อารมณ์ยาบีมีตาสุนามันเนียนายลูไอทองเบนยุยมุกูขายาตาบาเดยาเดียไอพยามาอันยาบ้านอเป้นพยานาเนตายลูดาเย่อารมณ์เสยามยากูสุดังไล่บ้าสเนตาตะเมียสิบวาเยอามาเบกานิสกาเบียวยินเขายาตาเดมาตาเยเลสาเชมิโอปิโลบุอกองโซเชบาเบงวยด้วยเสบูยาตาเดงวยด้วยสกาเบียวยินเขายาตาเดอปูลันตาบาเดทูชาโดบาตาเยนิปัตเตโดปูโดเมียยกบวาโดเมียเลสองยาตาเดยาเลนทีโทบายาเวมาอลอกานะปัตเตบีอสเวตังกองเมียยาละอังลบพี่บากาอมินลัตตาလောကဆန္ဒများကကောင်းမွန်လာသောအချိန်ဖြစ်တော်လဲမိမိရဲ့ပေါ်ရမှုများကြောင့်အကျိုးမဲ့ဖြစ်တတ်တယ်။မိမိကိုမနာလိုမဆုဆိုင်သူတို့ကမိမိအကျိုးပြက်ပြားအောင်ပြုလုပ်နေသည်ကိုလည်းခံရတတ်ပါတယ်။လက်တွင်ထိခိုက်တံရမထိန်မပဲရတတ်ပါတယ်။အနာဝန်းကျင်တွင်မိရဆော့ဖြစ်ကြုံရတတ်တယ်။ငွေပစ္စည်းပြဆတတ်တယ်။အင်္ဂါကြာသပတေးနံလောကများနေသားများအစိတ်တော်ရနေရရအညိုရရောရဲရအထူးအကျိုးပေးအောင်ဘောဓဟုသောကြနာလောကများနေသားများဆိုင်နှက်ဆက်ပေးအားအထူးတတိပြုရာအလုတ်တိုင်းကိုတတိဝိရိယကြီးစွာထားပြီးဆောင်ရွက်ပါငွေရဲကြေး၍ငွေဝင်သလားပြန်ထွက်နေမဲ့အတူတူဝင်လာတာနဲ့သုံးပြပါထေထိုးမဲ့ဆိုရင်တော့ငါနဲ့ကိုကိုပါထိုးပေးလိုက်ပါအချစ်ရေရွေးချယ်ရခဲ့နေသောဆော်ဖျားရခဲ့နေတာဆိုင်နှခွက်ဖြစ်စရာတွေကြောက်ရတာပါလေအိုက်ထောင်ရေသားရေသမီးရေတာဝန်ဝတ္တရားများကိုခွဲဝေထားဆန်နေရအောင်ရတဲ့ညာအခိုင်ညာတွေပြပြပြီးကောင်းတွေကောင်းတဲ့ကောင်းစေဖို့ပန်းအဖြူ၅ပွင့်တောက်တော့ရေတော့ခွဲဖျားလိုပြီးဆူတောင်းလိုက်ပါ